အားလုံးပဲနေ့တစ်ချိန်ခါမှာစမ်းမပျော်ရှင်ကြပါစေလို့ဆုတောင်းပေးလိုပါတယ်အပတ်စဉ်ဗုဒ္ဓဟူးညတဲ့တင်သမှုအစဉ်ကနေပြန်လေကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ညတင်ဆက်ပေးရမယ့်တင်တွေကတော့စစ်ကောင်စီရဲ့စစ်ရဟယင်တစီကိုခရိုင်အေကပြစ်ချခဲ့တဲ့တင်မိုင်ချရန်ကောလိပ်ကျောင်းရဲ့2014ပညာသင်နှစ်ကျောင်းလက်ခံနေပြီဖြစ်တဲ့တင်ရှင်ဘုရန်ခရိုင်အတွင်းကအလုလုကိုင်နေတဲ့ပြည်သ
KIO ဌာနချုပ်နေမြေနာဖော့စစ်ကောင်စီတပ်စခန်းစီကိုရိတ်ခါဖို့ဖို့ဆင်းလာတဲ့စစ်ရဟတ်ရင်တစီကိုကချင်လူမျိုးရေးတပ်မတော်ခိုင်အေကပြစ်ချနိုင်ခဲ့တယ်လို့သိရပါတယ်။ဒီမနက်ဆက်တနေ့အချိန်လောက်မှာမြစ်ချနာကနေနာဖော့စစ်ကောင်စီတပ်စခန်းကိုရိတ်ခါလာဖို့တဲ့စစ်ရဟတ်ရင်တစီထဲကတစီကိုပြစ်ချခဲ့တာဖြစ်တယ်လို့သိရပါတယ်။လင်းပြစ်ချခံရပြီးနောက်စစ်ကောင်စီတပ်တွေကလကောက်နေရာတဝိုက်ကိုတိုက်
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီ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 နေ့ကတော့ဒီနေ့ပဲဖြစ်ပါတယ
မိုင်ကျန်ရမြို့အတွင်းဖွင့်လှစ်ထားတဲ့မိုင်ကျန်ကောလိပ်ရဲ့2024ပညာသင်နှစ်အတွက်အမည်စရင်းကိုဇန်နဝါရီ10ရက်နေ့ကစပြီးလက်ခံသွားမှာဖြစ်တယ်လို့ကျောင်းကမတီဝင်းနေစီကတရားပါတယ်။ကောလိပ်ကျောင်းမှာပထမနှစ်ဒုတိယပညာသင်နှစ်ဝတ်စာသင်ကာလဖတ်စီယာစကန်ဆမစ္စတာဒုတိယနှစ်တတိယနှစ်ကျောင်းသူကျောင်းသားတွေဟာဇန်နဝါရီ15ရက်နေ့ကစပြီးကျောင်းဖွင့်လှစ်မှာဖြစ်ကြကြောင်း ဇန်နဝါရီ10ရက်နေ့နောက်မကျပဲအမည်စပေးသွင်းရမှာဖြစ်တယ်လို့သိရပါတယ်။2024နှစ်ဝင်ပါလမှာစေတမ်းဖြစ်ဆိုအောင်မြင်ထားတဲ့ကျောင်းသားတွေကိုတော့ဖတ်စီယာစကန်ဆမစ္စတာအချိန်မှစတင်လက်ခံသွားမှာဖြစ်တယ်လို့ကျောင်းကမတီတွေထံကသိရပါတယ်။မိုင်ကျန်ကောလိပ်မှာ Preparation Class, Bachelor of Science in Computer, Bachelor of Science in Environmental Management, Bachelor of Arts in Development Studies, Bachelor of Arts in English Studies, Bachelor of Arts in Policy စတဲ့ဘာသာရပ်တွေကိုတင်ကြားပေးနေတာဖြစ်ပါတယ်။တက်ရောက်ဖို့စိတ်ဝင်စားတဲ့ကျောင်းသားကျောင်းသူတွေအနေနဲ့ဇန်နဝါရီလ15ရက်နေ့မှာမပြတ်မကွက်စတင်တက်ရောက်ရမှာဖြစ်တယ်လို့သိရပါတယ်။ အနောက်ပိုင်းတိုင်းစစ်ဌာနတမဟာနှင့်ရှင်ပွေရန်ခလုံးချောင်းဆက်လက်စိတ်ခလာရ86စစ်ကောင်စီတပ်တွေဟာ ခပ်ဆာမှာအလုံးလုံးနေကြတဲ့ပြည်သူတွေကိုအ мян ပြောင်းရွှေ့ဖို့ပြောဆိုနေတယ်လို့သိရပါတယ်။အဲ့ဒီနေရာကိုစိုက်ခင်းနေမြေအဖြစ်သတ်မှတ်ထားပေမဲ့ပြည်သူတွေလုတ်ကင်နေကြတဲ့တောင်ယာခင်းဆန်စပါနဲ့အခြားကုန်ပစ္စည်းတွေကိုတင်ပို့ဖို့အတွက်ကုန်တင်ကားတွေကိုလည်းပိတ်ထားတာသိရပါတယ်။အဲ့ဒီဆန်စပါနဲ့ကုန်ပစ္စည်းတွေကိုတည်ယူတင်ပို့ဖို့ခြေရွာအုပ်ချုပ်ရေးမှုတွေထံကထောက်ခံစာယူပြ
Tetapi tersamu jisung tua babi, apa sebab dahunya? Tetapi tersamu asingku jisu nasin kejar berita apa? Kau seni piasin lantai ini jawab asin, jisu tembareshin.